တော့ဒီငွေဥတော်လည်ကြီးရဲ့လီလဲအစာပြည်သူလူထုရဲ့ငြိမ်းချမ်းစွာအာဏာဖီဆန်အတုမှုအကြမ်းဖက်ပုံစံမျိုးစုံနဲ့လူထွေးမောင်လှူရှားမှုဖြစ်တယ်ဆိုတာအားလုံးသိပြီးသားသမိုင်းတစ်ခုဖြစ်ပါတယ်အဲ့တော့ဒေါ်လာကြီးအရှိဟိုရလက်နက်ပိုင်ဆိုပြီးခုကဒေါ်လာစစ်စင်ရဲကြမယ်ခုကဒေါ်လာစစ်ပွဲပြီးလာအစီရနဲ့ဘိုင်ကတကဆောင်ပြတာဒီမှာစိန်ကြီးတမန်ကြီးကပိုက်ပွဲဝင်ပြီးကြောက်ရင်တန်ကြီးတမန်ကြီးလီလန်ကိုအရေးပါတယ်လို့ဒုပြအပါဝင်လက်နက်ပိုင်လူထုတွေရဲ့အာနာဖီဆန်အတုမှုပါဝါကိုပြတာမှာဒီရန်အစလေးကလူတွေတပားလေးရှိတယ်ဘူးစပိတ်ပြရပါတယ်အကြီးတော့ပေါင်းနေပြီအကြီးပါစီမှာတိုက်ပွဲဝင်နေတာသူဖြစ်တယ်ဆိုတာမေးထားလို့ပြရပါဦးခင်ဗျာမင်္ဂလာပါ PPTV ရဲ့တွေးဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်ကကြိုဆိုပါတယ်ကျွန်တော်ကအစီအစဉ်တင်ဆက်သူစောထောင်းအောင်ဖြစ်ပါတယ်ဒီအစီအစဉ်ကို PPTV ကနေအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်ဒီတစ်ပတ်တွေးဆုံမေးမြန်းဆွေးနွေးဖို့ဖိတ်ခေါ်ထားတဲ့သူကတော့ရေပဝဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းရဲ့ဥက္ကဋ္ဌပဲဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်မင်္ဂလာပါကိုဟုတ်ကဲ့ဟုတ်ကဲ့ပါပထမဦးဆုံးဒီဆရာတို့ရဲ့ဒီရေပေါ်ဝဲအဖွဲ့ရဲ့အကြောင်းလေးကိုပထမဆုံးမိတ်ဆက်ပြီးတော့ပြောကြားပေးပါဦးခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ရေပေါ်ဝဲပြည်သူ့အကျိုးပြုလုပ်ငန်းအဖွဲ့စီဥက္ကဋ္ဌဖြစ်ပါတယ်ကျွန်တော်တို့ရေပေါ်ဝဲအဖွဲ့စီကိုအချက်ပတ်စတဲ့အာနာတေးမီ PFORI လာ28ရက်နေ့ဒီ2020ခုနှစ်ဒီ Alliance Day The Vice Regional Pure Army ဆိုရင်ဘယ်လိုတော်လဲဒီရေပေါ်ဝဲအောက်ကနေတော့ဆုံးနေဒီမှာဆောင်နေဖွဲ့စည်းတာဖြစ်ပါတယ်ခင်ဗျာအဲ့ဒီချိန်နိုင်ငံတော်လုံးဝရှိတယ်လူငယ်တွေလူပါပဲဒီနေ့ကဆန်ကားပြနေတဲ့ပြည်သူလူထုကိုကာဝေးဖို့အတွက်ကျွန်တော်တို့တက်သားပြတန်ပြစတီပြတွေနဲ့တိုင်းကောင်ကာဝေးဖွဲ့ပြစတင်ဖွဲ့စည်းခဲ့ပါတယ်။ဒီနောက်ပိုင်းကျွန်တော်တို့အချမ်းပဲစစ်တပ်ရဲ့ဖမ်းဆီးတပ်ဖြတ်ရေးပြောင်းမှောင်မှုတွေနဲ့အတူရေဦးတော်လန်ကြီးရဲ့စင်ကေပြောင်းလဲမှုဖြစ်စဉ်တွေအရာအချမ်းမဖက်ဆရာလာရှင်ဆက်ကြီးပြည်သူဖွဲ့စည်းအဖြစ်အစ်စ်တုံးမြေဖွဲ့စည်းခဲ့ပြီးဆရာလာရှင်စနစ်လုံးစုံပြတ်သုံးရေးနဲ့အတူနာကမှာဆွဲဆောင်ရေးပြေးွားတယ်ဒီချင်းပြည်ပြည်လူငယ်လူရွယ်တွေနဲ့ Federal Democracy နိုင်ငံတော်တည်တိဆောက်ရေးဆိုတဲ့နိုင်ငံကြီးညွှန်မဲချက်တွေနဲ့အုံမြစ်ချတိုက်ပွဲဝင်နေရှိပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်အခုနောက်ထပ်ပေါ်တော့ဒီကျွန်တော်တို့ဒီအခုဆိုရင်မြို့ပြတပိတ်တွေမှာဒီ2022ခုနှစ်ဒီစစ်အာဏာသိမ်းပြီးကတည်းကဒီကနေ့အထိပေါ့ကျွန်တော်တို့ဒီလူငယ်တွေဟာရရနီလန်းတဲ့ဒီတပိတ်ပုံစံမျိုးစုံကိုကျွန်တော်အသက်ဆွန့်ပြီးတော့ဒီဆရာနာရှင်စန့်ကျင်ရေးကိုကျွန်တော်လုပ်နေကြတာတကယ်ကိုကျွန်တော်တို့ဂုဏ်ယူစရာတွေ့ရပါတယ်အဲ့တော့ဒီຫນွေဦးတော်လိုင်းရေးကြီးပါဒီမျိုးပြတပိတ်တွေရဲ့အရေးပါပုံနောက်တစ်ခါဒီအခက်ခဲတွေပေါ့ဆရာတို့ဒီအခုမျိုးပြတပိတ်တွေလှုပ်ရှားတဲ့ခါမှာတွေ့ကြုံရတဲ့အခက်ခဲတွေဒါတွေကိုလည်းဆက်ပြီးတော့ရှင်းပြပေးပါအောင်ခင်ဗျဟုတ်ကဲ့ပါခင်ဗျအဲ့တော့ဒီຫນွေဦးတော်လိုင်းကြီးရဲ့ဒီလည်းအစားဟာပြည်သူလူထုရဲ့ငြိမ်းချမ်းစွာအာဏာဖီဆန်အတုမှုအကြမ်းဖက်ပုံစံမျိုးစုံနဲ့လူထွေးမောင်လှုပ်ရှားမှုတွေဖြစ်တယ်ဆိုတာအလုံးတီဗီသားသမိုင်းတစ်ခုဖြစ်ပါတယ်အဲ့တော့ဒေါ်လာကြီးအရှိအဟုန်ရလက်နက်ကင်ဆယ်ပြီးတော့ခုကဒေါ်လာစစ်ဆင်နွှဲကြမယ်ခုကဒေါ်လာစစ်ပွဲနီးလန်အာဆီယံနဲ့နိုင်ငံတကာဆောင်ပြေနာရီမှာတန်ကြီးတမန်ကြီးကတိုက်ပွဲဝင်နေကြတယ်တန်ကြီးတမန်ကြီးနီးလန်ကိုအရေးပါတယ်လို့ဒုပြအပါဝင်လက်နက်မဲ့လူထုတွေရဲ့အာနာဖီဆန်အန်တုမှုပါဝါကိုပြတာမယ်နီးလန်အစတွေကလူထုနဲ့တပါးရရှိပြီးလူထုပြည်နီးလန်ဟာလေအရေးတော့ပေါင်းနေတဲ့အရေးပါစီမှာတိုက်ပွဲဝင်နေတာတစ်ခုဖြစ်တယ်ဆိုတာမိထားလို့မရပါဘူးခင်ဗျာကျွန်တော်တို့အဓိကကြုံတွေ့နေရတဲ့အခက်အခဲတွေကတော့တိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်နေပြီးအမျိုးသားညီညွတ်ရေးအစိုးရရဲ့နေနေတွေမဟုတ်သေးတဲ့မျိုးပြဟာတနည်းအားဖြင့်မလွတ်မြောက်သေးတဲ့ဒေသပါပဲအဲ့တော့ဒီမျိုးပြတွေမှာတပိတ်တိုက်ပွဲအန်တုဆင်နွှဲနေတဲ့သူတွေအတွက်ဟိုကြုံတွေ့နေရတဲ့မတူညီတဲ့စိတ်ခုံမှုအတိတ်အတိတ်တွေမျိုးစုံရှိပါတယ်ခင်ဗျာအဲ့ဒီကောင်ကဖော်ပြလို့ရတဲ့စိတ်ခုံမှုတွေကတော့နေထိုင်စားတောက်မှုပွားရေးလာရေးပဋိထားစရာ CCTV ပဲဖြစ်ပါတယ်။တခြားအခက်အခဲတွေကတော့ new talent ကြီးပါမျိုးပြကနေပြီးတော့ဖြတ်တန်းနေကြတဲ့ရေပေါ်တွေနဲ့အတူတူပါပဲခင်ဗျာ။ကျွန်တော်တို့ကပူသွားတယ်လူသွားတယ်မရှိဘူး။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဗျာ။အခုဆိုရင်ဒီ2023ခုနှစ်ကဒီတတန်တဲ့ညီပြီးတော့တချီတဲ့ရုံရမယ်နှစ်ဆိုပြီးတော့ကျွန်တော်တော်လှန်ရေးကြီးမှာတကယ့်ကိုကျွန်တော်တို့စစ်မိတ်ဆာတွေကိုဟန်ချက်ညီညီနဲ့ကျွန်တော်တို့တွန်းလှန်နေကြတယ်။အဲ့ဒီလိုတွန်းလှန်နေတဲ့နေရာမှာဒီတတန်တဲ့ညီဖို့တချီတဲ့ရုံဖို့ဘလိုမျိုးဟန်ချက်တွေညီရမလဲဘလိုမျိုးကျွန်တော်တို့တချီတဲ့ရုံဖို့လိုမလဲဆိုတာဒီရေပေါ်ဝဲအဖွဲ့အနေနဲ့
เออบลูมีนเลยบ่เนาะนอกพี่ยีบัวเว่อภွဲอ๋อบลูมิวเสร็จพี่แล้วลงตั๋วผู้ชื่อเลยดาลิโอเลยเราติปยาดิครับโอเคครับครับตะบ้านနိုင်ငံตลอดเมียดอลลาร์ยีนี่ครับยินสั่งจุ๊ตี้ยาเลยยันตูเนี่ยกระทั่งอินิทาอ่ะดอลลาร์ยีนนี่น่ะตะคู่เลยก็ไก่เสร็จพี่แล้วออมมีผู้ยาชิเกินเราเราสาอุดิเนี่ยมาพัฟฟูมาพูเก็บไปแล้วตู้ไปมั้ยเราနိုင်ငံเนี่ยตํารู้ยินสั่งจุ๊ตี้เนี่ยได้ยุคมากောက်จิซิ้นเล่เลยยันตูอ่ะชาวနိုင်ငံนี่ก็เล่นกันนี้แหละตะคู่ต้องหอบเราตะเบ้ไต่ปุ๋ยนี่ก็ตะคู่เลยไปยื้อเฉยละแท้เราก็น่าจะเจอกันตัวเลยซัดตะเนี่ยนี้แหละนี่ผิดๆชิๆตะเนี่ยไต่ปุ๋ยนี้น่ะบ้องสงเนี่ยအတော့ဆုံးလို့အဆုံးချမှာကျွန်တော်တို့အောင်မြင်မှာဖြစ်ပါလေခင်ဗျာအဲ့တော့ကျွန်တော်တို့ဟာစီးပွားရေးရငွေကြေးထောက်ပံ့နိုင်လားဒါမှမဟုတ်အတတ်ပညာအဖြစ်ပေါင်းနိုင်လားဒီပညာအရကူညီနိုင်လားအဲ့တော့ဘလူနီလန်မျိုးနဲ့ဒီဒေါ်လာကြီးပေါင်းနိုင်ကြလေအဲ့တော့နေရာပေါင်းစုံနဲ့တိုက်မှာတော့ဒီဒေါ်လာကြီးရအောင်မြင်မယ်ဆိုတာဘလူတက်လို့တိလာတဲ့အချိန်ကြရတော့ကျွန်တော်ဟန်ချက်ညီတဲ့အချိန်ဖြစ်ပါပြီခင်ဗျာအဲ့တော့ကျွန်တော်တို့ရေဝဲအနေနဲ့အခု2023ခုနှစ်ထဲမှာအထင်မှားထားတဲ့အခြေအထင်မှားထားတဲ့နေရာတွေကနေကြောက်ကြတဲ့ပိတ်တွေဆင်နွှဲဖို့ရှိပါမယ်။လူမှုရေးပြစ်ဒဏ်စီးပွားရေးပြစ်ဒဏ်တွေကိုအတူတူခတ်ချဖို့နဲ့တော်လှန်ရေးကမ်ပိန်းတွေအတွက်လူလူသိရှိပေါင်းရင်းစီဖို့ဒီနေရာမျိုးစုံကနေပြီးတော့ကျွန်တော်တို့ဒီလမ်းမျိုးစုံနဲ့စီယုံလုပ်ဖို့ဆောင်ဖို့ရှိပါမယ်။ပြီးတော့အကြမ်းဖက်စစ်တပ်ရဲ့ရုပ်ဝန်းနေကြတဲ့ကျွန်တော်တို့အသွင်ယူထောက်လှမ်းမှုတွေရှိမှာဖြစ်တဲ့အပြင်လူငယ်ဗဟုဖြူအခမဲ့ပညာရေးဖွံ့ဖြိုးမှုတင်ဒန်းတွေကိုဖွင့်တော်မူတဲ့အကောင့်တွေပေါ်လျက်ရှိပါလိမ့်မယ်ဟုတ်ကဲ့ပါအခုလိုပြုလုပ်နေတဲ့ဒီဒေါ်လာရင်းနဲ့ပတ်သက်လို့လုပ်နေတဲ့အပေါ်မှာအများကြီးဂုဏ်ယူပါတယ်အထပ်ပြီးတော့ကျွန်တော်တို့ဒီမေးချင်တာပေါ့နော်ပြည်သူတွေလက်မခံလို့ရှိရင်စစ်အာဏာရှင်ကအုပ်ချုပ်ခွင့်မရစေရဘူးဆိုတာမျိုးဟာအခုဒီလက်ရှိစစ်အာဏာရှင်တွေလက်တွေ့မှာဒါတကယ်ကိုမြင်နေရပါပြီအဲ့တော့ပြည်သူတွေကတော့တောင်းဝန်ချနေပါတယ်အဲဒီနေရာမှာကျွန်တော်တို့ကဒီအကြမ်းဖက်စစ်ကောင်စီရဲ့ထောက်တိုင်တွေအဲခုနရှေ့မှာဒီဆရာပြောသွားတဲ့အထက်မှာလည်းပါတယ်ပေါ့နော်ဒီစစ်ကောင်စီနဲ့ပူးပေါင်းပြီးတော့လုပ်နေတဲ့အုပ်စုတွေရှိတယ်စီးပွားရေးလုပ်နေတဲ့အုပ်စုတွေရှိတယ်အဲ့တော့အဲ့ဒီအထဲမှာလဲစစ်ကောင်စီတောက်တိုင်နေအပြင်နောက်ထပ်ကျွန်တော်တို့ဒီ NaN CDN နေအဲ့တော့ဒီလိုလူတွေအပေါ်မှာရေပေါ်ဝဲအနေနဲ့ဘယ်လိုသတင်းစကားမျိုးတွေပါချင်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့အကြမ်းဖက်စစ်တပ်ရဲ့တောက်တိုင်တွေကိုကျွန်တော်တို့ပြောချင်တာကတော့အခုနေဦးတော်လည်ရေကအလီအစိခွဲခြားမှုတွေပါတီကွဲပြားမှုတွေအစိတန်းခွဲခြားမှုတွေမရှိဘဲနဲ့အပန်တရားကိုချစ်မြတ်လို့ဒီလူတရားလုံးပေါင်းဝင်နေတယ်ဆိုတော့ဒီလိုကြပါတယ်အဲ့တော့အဒီနေဝေဝါမနေပါနဲ့ရှင်းရှင်းလင်းလင်းကြီးကြီးလင်းလင်းကြီးရှုကြည့်ပါအခုလိုအမောင်ခင်မှာနေရာယူရဲသူတွေကြော်ကြားလူတွေဟာဘာနဲ့တူလဲဆိုတော့ကျွန်တော်တို့ဟိုဖက်စစ်ဂျပန်တော်လန်ကြီးဘာစကားတွေကကျွန်တော်တို့ဖက်စစ်အလူတော်ရှိဘာသာပြန်အနေနဲ့တူပါတယ်အဲ့တော့ဟိုသူတို့လူလူကမပြောရဲပေမဲ့ကလေးကစားခွေးရအောင်ဟိုယုံမုံကြတယ်ဟိုအချီနေရရတော်ဆုံးတကယ်လို့သူမရှိတော့ရင်တော့မှကြံရင်းတဲ့ဒီအလူတော်ရှိနေရဲ့မိသားစုဝင်တွေကြံရင်းခဲ့တဲ့သူတွေကိုဘယ်သူမှအပေါင်းအဖက်မလို့ချင်တော့တာဆိုတာကျွန်တော်တို့စကားတွေထဲမှာအမြဲတမ်းသိရှိနေကြမှာဖြစ်ပါတယ်အဲ့တော့ကိုထမင်းကိုစားပြီးတော့အချမ်းဖက်စစ်တပ်အတွက်ဒစားကန်အဖြစ်မခံမင်းနဲ့ကိုရက်သူရွာသားတွေကိုဟိုတရိုက်အားဖြင့်မလကောင်းသူပါပြီးတော့လကောင်းကျွန်တော်အချိန်မီကုညီရင်းနဲ့ဒီလူတော်ကကြီးမှာပေါင်းရကြဖို့တတိယကောင်းပြပြတယ်ခင်ဗျဟုတ်ကဲ့ပါနောက်ထပ်ဒီလူငယ်တွေရဲ့အတန်ကိုရေပေါ်ခွဲကတဆင့်ကျွန်တော်တို့သိခွင့်ရှိရင်ကျွန်တော်တို့သိပြရစီခင်ဗျဟုတ်ကဲ့လူငယ်တွေကတော့ရှင်းပါတယ်ဗျဗမာတမိုင်းမှာဟောတိုင်းသားလူမျိုးစုတွေတမိုင်းမှာပါခက်ဆက်ဆက်လူငယ်တွေကဥပစာပေးတာဟောအားလုံးသိရှိကြတာဖြစ်ပါတယ်အခုမျိုးတော်လည်းရေးမှာလေနိုင်ငံကြီးနောက်ခံရှိတဲ့လူငယ်တွေရောနိုင်ငံကြီးနောက်ခံရှိတဲ့လူငယ်တွေပါအမှန်နဲ့အမှားအလေးနဲ့အမှောင်တက်ပြတ်တော့တိမြင်နေရတဲ့ဆရာကြီးသူတွေကိုအဲ့နိုင်ငံတော်အနှက်ပါပေါ့နော်ကျွန်တော်တို့နေရာယူထားပြီးသားဖြစ်ပါလေခင်ဗျအဲ့တော့အချမ်းဖက်စစ်တပ်အပေါ်လူငယ်တွေဘလူးဝဲဖိနေဖိနေအချမ်းဖက်စစ်တပ်ကဘလူးဝဲဖိနေဖိနေကိုကိုဖြိုးစီရတော့ပြောခဲ့တယ်လို့ပါပဲကျွန်တော်တို့လက်တွေချုပ်ထားရင်ခြေထောက်နဲ့ညှင်းဆိုင်ချောင်ပြတ်တာနေမယ်ခြေထောက်ကိုချုပ်ထားရင်ကျွန်တော်တို့ခေါင်းနဲ့ညှင်းဆိုင်ချောင်ပြတ်တာနေမယ်ဟိုဘလူးဝဲဘာပဲလုပ်နေလို့လဲကျွန်တော်တို့ကတော့ညှင်းဆိုင်ချောင်ပြတ်တာနေမှာဖြစ်ပါလေသို့တော့ဒီပွဲကကျွန်တော်တို့ပြတ်ဆက်မှာကြဟုတ်ကဲ့ဗျအခုနောက်ထပ်တစ်ခုကဒီအခုရေပေါ်ဝဲအဖွဲ့ရဲ့ကျွန်တော်ဒီ page မှာလည်းကျွန်တော်တို့တင်ထားတာကျွန်တော်လေ့လာတွေ့ရှိရပါတယ်
အဲ့ဒါဘာလဲဆိုလို့ရှိရင်ဒီတော်လှန်ရေးမှာပြည်သူတွေအနေနဲ့ပေါ့အဲဒီတက်နိုင်တဲ့ဘက်ကနေပြီးတော့ဟိုကျပ်9000လူတန်းရေးနဲ့ဒီထောက်ဖို့လောက်ကြမှုအကြောင်းလေးကိုကျွန်တော်တို့ရေပေါ်ဝဲ page မှာကြေညာထားတာတွေ့ပါတယ်အဲ့ဒါကိုအဲပြည်သူတွေအနေနဲ့အသေးစိတ်သိရှိအောင်နောက်တစ်ခါဘယ်လိုဆက်သွယ်လူတန်းလို့ရမလဲဆိုတာကိုလည်းအဲကျွန်တော်တို့သိကြပါတယ်ခင်ဗျာတော့ကျွန်တော်တို့ new dollar ရေးအချိန်ကြာပြင်လာတာနဲ့ညာနေထိုင်သွားလာရေးတို့ရှားမှုတွေဒီလိုအပ်တဲ့ပစ္စည်းပစ္စည်းရပြီးတော့ကျွန်တော်တို့ယုံကြည်ချက်ချောက်အချင်းကြခံနေရတဲ့ရေဝဲနိုင်ငံရေးအချင်းသားတွေဟိုလိုအပ်တဲ့အခါမျိုးတွေမှာသူတို့အစားအသောက်ဘာကြီးရလေးတွေပေါ့ခင်ဗျာအဲ့တော့နောက်ဆက်ထောက်ပို့ဖို့အတွက်ဘာတော့ကြာအစီအစဉ်ကိုကျွန်တော်တို့လာကုန်ရတိုက်ပါဟိုပြည်သူတွေကိုကျွန်တော်တို့ရဲ့ autopass လူမှုကွန်ရက်စာမျက်နှာတွေကနေအတိပေးပါတယ်အတိပိညာကြားလေးအကြောင်းကြားလေးရှိတယ်အဲ့တော့ဒီထောက်ဖို့ပြည်သူတွေရဲ့လုံခြုံရေးကပထမဦးစားပေးဖြစ်ပါတယ်ကျွန်တော်တို့ကဟိုထောက်ဖို့ဘုတ်တက်ကိုကျွန်တော်တို့အတိပိညာရပါမယ်အဲကျွန်တော်တို့ရဲ့လုံခြုံရေးထက်ကိုဟိုပြည်သူတွေထောက်ဖို့ပြည်သူတွေရဲ့လုံခြုံရေးအဓိကဖြစ်ပါတယ်အဲ့တော့သူတို့လုံခြုံရေးကိုကျွန်တော်ဦးစားပေးအနေနဲ့ကျွန်တော်တို့ပြည်သူလူထုရဲ့အစိုးရတည်းဖြစ်တဲ့လူသားညီညွတ်ရေးအစိုးရအနေပြီးကျွန်တော်တို့တည်ဝင်ငွေတွဲငွေထုတ်ပြုလို့ရတယ် NUG ပေးကနေပြီးကျွန်တော်တို့ဟိုလက်ခံပါတယ်အဲ့တော့ NUG ပေးအကြောင်းကိုကျွန်တော်တို့အသေးစိတ်သိရှိလို့ကျွန်တော်တို့ Facebook ကနေပြီးတော့NUG ပေးကြရောအမှန်ချစ်ပါလေဒီ page ကနေပြီးတော့ဆက်သွင်းစုံစမ်းနိုင်ပြီးတော့ငွေသွင်းငွေထုတ်ပြုလုပ်ပြီးတော့တော်လန်ကြီးအဖွဲ့အစည်းဘောင်းစုံကိုကျွန်တော်လှူဒန်းလို့ရတယ်ဆိုတဲ့အကြောင်းလေးဒီကနေအမှန်စကားလေးပြောကြလို့ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျဟိုဆရာအနေနဲ့ဒီပြည်သူတွေကိုဖြည့်ဆွတ်ပြီးတော့အတိပေးကျင်တာနောက်ဆရာတို့ရေပေါ်ဝဲအဖွဲ့ရဲ့ရှေ့ဆက်လုပ်ငန်းစဉ်တွေကအတိပေးကျင်တာသတင်းစကားတွေရှိရင်ဆက်ပြီးတော့ဟိုဖြည့်ဆွတ်ပြောပေးပါအောင်ခင်ဗျโอเคโอเคครับเนี่ยแล้วพี่ตูนี่อันนี้เนี่ยเราတို့အခုเนาะ new land เราတာမဖြတ်တန်းနေရတဲ့လူပြားပြည်သူတွေပေါ့ကျွန်တော်တို့ကအဓိကတော့ရန်ကုန်အခြေစိုက်ပြီးလှူရှားနေတာဖြစ်တဲ့အတွက်ရန်ကုန်ကပြည်သူတွေပေါ့လေအဲ့တော့ကျွန်တော်ရုံးကနေပြန်လာတယ်ဟိုပြီးပြတ်နေတာတွေဟိုရုံးသွားရုံးအပြန်မှာကျွန်တော်တို့ကောက်ပေါ်မှာကပိုင်းတိုက်ခံရတာတွေကိုအသက်မရှင်ကြရောက်တဲ့အထိကို suicide ပြုလုပ်နေတာတွေအဲ့ဒါတွေကအကျိုးတရားတွေဖြစ်ပါတယ်အဲ့ဒီအကျိုးတရားတွေဟာဘေးအဆောက်အအုံဆိုရင်ကျွန်တော်တို့ဒီအကြက်ဖက်စစ်ကောင်းဆောင်ဘေးအောင်လိုက်နဲ့အပေါင်းပါရီအနာသိင်ခဲ့အကြောင်းတရားအစပါတယ်အဲ့တော့အခုဖြစ်နေတဲ့ဘေးအကျိုးတရားတွေပဲဖြစ်ဖြစ်ကျွန်တော်တို့တက်စီစီတတာတွေခုံစင်းလုံးတတာတွေဒေါ်လာစီဘာကြီးရတယ်ကျွန်တော်ဘာပဲဖြစ်ဖြစ်ဖြစ်ဒါကြီးကဘသူကြောင့်လဲဘေးအကြောင်းကြောင့်လဲဆိုတာကိုကျွန်တော်တို့အဲ့အသည့်ကိုကျွန်တော်တို့မမေ့တင်ပါဘူးအဲ့တော့ပထမအဦးဆုံးကျွန်တော်တို့အသည့်ရှိဖို့လိုအပ်ပါတယ်ဘာအသည့်လဲဆိုရင်ကျွန်တော်တို့အခုဖြစ်ပြနေတဲ့အကျိုးတရားတွေကဘာရဲ့အကြောင်းတရားတွေဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့အသိရှိဖို့လိုပါတယ်ကျွန်တော်တိပြီးတော့ရင်ဘာလုပ်မလဲတိပြီးတော့ရင်ကျွန်တော်တို့တွေးပါမယ်အဲ့တော့မတို့ရဲ့လူကြုံရေးကိုဦးစားပေးပြီးတော့မတို့အနေနဲ့စီးပွားရေးအရာထောက်ဖို့လုပ်မလားတော့ဘာလို့မတို့အတတ်ပညာတက်လဲမတို့အဲ့အတတ်ပညာနဲ့ပါဝင်မလားဟုတ်ပြီမတို့ဘာနည်းပညာတက်လဲဘာနည်းပညာပိုင်းလေးတွေကိုမတို့ပါဝင်ကူညီနိုင်မလားဆိုတဲ့ဟာကိုကျွန်တော်လူကြုံရေးကိုဦးစားပေးပြီးတွေးတော့ရပါဘူးအဲ့တော့ပထမတိတယ်ဒုတိယတွေးတော့တယ်တတိယကျွန်တော်တို့လုတ်ကြရမှာဖြစ်တယ်အဲ့တော့လုတ်ကြတဲ့အခါမှာကျွန်တော်တို့ဘလူးရီလုတ်ကြမလဲဆိုတော့ကျွန်တော်တို့အခုမြို့ဒေါ်လာကြီးရအခုကျွန်တော်တန်ပြကြပါဘူးသူပဲတိုင်းသားလူမျိုးစုတွေရဲ့ဒေါ်လာကြီးရနှစ်ပေါင်း80ကျော်ကြာပြီပါအဲ့တော့နှစ်ပေါင်း80ကျော်ကြာဒီအကြက်ဖက်စစ်တပ်ကိုတိုက်နေတဲ့တိုင်းသားလူမျိုးစုတွေရဲ့ဇွဲသူရဲ့တညာခံရမှာရဲ့ဇွဲကိုကျွန်တော်တို့ကအတူယူရပါမယ်စံနမူနာယူရပါမယ်ပြီးတော့သူတို့ရဲ့တတိနဲ့လုံလာတော့တတိနဲ့လုံလာကိုကျွန်တော်စံနမူနာယူပြီးတဲ့အခါမှာသူတို့အချိန်မဆွဲဘဲနဲ့အငြင်းနဲ့ဝိညာဉ်ရှိရှိနဲ့ဘာအကြောင်းကြီးပဲရှိရှိသူတိုက်တာဒီတော်လိုင်းအတွက်ပဲဆိုရင်စိတ်သက်အဲ့တော့တိုင်းသားလူမျိုးစုကြီးစိတ်သက်ကိုကျွန်တော်တို့အနေနဲ့စံနမူနာယူပြီးကျွန်တော်တို့လုတ်ကိုင်းရအောင်အဲ့တော့အဲ့လိုလုတ်ကိုင်းတဲ့အခါမှာကျွန်တော်တို့အဲ့ဒါနဲ့ဒီတော့အချီးရဲ့ကျွန်တော်တို့ရုံးကြရမယ်ဆိုရင်ကျွန်တော်တို့အစည်းအဝေးအောင်ပါဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာအခုလို့ဒီအချိန်ပေးပြီးတော့ PPTV ရဲ့တွေးဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်မှာလာရောက်ပြီးတော့ဖြေကြားပေးတဲ့အတွက်လည်းရေပေါ်ဝဲအဖွဲ့ရဲ့ဒီဥက္ကဋ္ဌကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာ PPTV ရဲ့အကောင်းဆုံးညီအစ်ကိုလည်းကျွန်မရှင်းလိုက်ကြပါမယ် PPTV ရဲ့တွေးဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်ကိုအချိန်ပေးပြီးတော့စောင့်မျှော်ကြည့်ရှုနေရတဲ့မိဘပြည်သူများအနေနဲ့လည်းရေဦးတော်လှန်ရေးကြီးနဲ့ပတ်သက်ပြီးတော့မြို့သားညီညွတ်ရေးအစိုးရ NUG ကိုအကြံပြုချင်တာဘေးကုန်းတွေမေးမြန်းချင်တာရှိရင်ဒီအစီအစဉ်ရဲ့အောက်မှာ comment များရေးသားပြီးတော့မေးမြန်းနိုင်ပါတယ်။အလင်းသင်းတဲ့အကြံပြုချက်ဘေးကုန်းတွေကို PPTV ကတဆင့်ဆက်သွယ်မေးမြန်းနိုင်အောင်ဆောင်ရွက်ပေးသွားပါမယ်။အစီအစဉ်ကိုအစအဆုံးကြီးစုပြီးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။